အားလုံးပဲမင်္ဂလာပါဒီနေ့ပြောပြမယ့်အကြောင်းအရာလေးကတော့ hash table ဖြစ်ပါတယ်အဲ့တော့ပထမဆုံး hash table အကြောင်းကိုမပြောခင်ကွန်ပျူတာထဲမှာ table တွေကိုဘယ်လိုသိမ်းလဲဆိုတာကိုကြည့်ရအောင်နော်အဲ့တော့ဒီဘက်ဘယ်ဘက်ချမ်းမှာပေးထားတဲ့ table လိုမျိုး name age table လေးတွေပေါ့နော်အဲ့တော့ဒီ table လေးတွေကို Python programming မှာသိမ်းတဲ့အခါမှာဆိုလို့ရှိရင် Python dictionary data structure ကိုသုံးပြီးတော့မှသိမ်းလေးရှိပါတယ်အဲ့တော့ Python data dictionary မှာသူကစကားလုံးနှလုံးသုံးလေးရှိတယ်ပထမ column ကတန်ဖိုးကို key ဒုတိယတန်ဖိုး column ကို values လို့သုံးလို့ရတယ်အဲ့တော့ dictionary ဆိုတာဘာလဲဆိုရင် dictionary ဆိုတာ data structure တစ်ခုဖြစ်ပါတယ်ဒီ data structure မှာ data တွေကိုသိမ်းဆည်းတဲ့အခါမှာ keys value pearls လေးတွေနဲ့သွင်းလေးရှိတယ်အဲ့တော့ dictionary ရဲ့ကဒီမှာဆိုလို့ရှိရင် values တစ်ခုကိုရှာခြင်းနဲ့ဆိုရင်ဘယ်သူ့ကိုအသုံးပြုပြီးရှာလဲဆိုတော့ key ကိုအသုံးပြုပြီးတော့ရှာပါတယ် key ဒီ index သဘောမျိုးနဲ့အသုံးပြုပြီးတော့ရှာပါတယ် alright အဲ့တော့အခုကြည့်အောင် my dictionary of John Doe ပေါ့နော်အဲ့တော့ my dictionary of John Doe ဆိုပြီးတော့ရှာလိုက်မယ်ဆိုလို့ရှိရင်တန်ဖိုးဘယ် value ကိုပြန်ပြီးတော့ return ဖြစ်မလဲဆိုလို့ရှိရင်ခုနက corresponding value ဖြစ်တဲ့30ကိုပြန်ပေးမှာဖြစ်တယ်အဲ့ဒီလိုပါပဲ my dictionary of Alice Johnson လို့ရှာလိုက်မယ်ဆိုလို့ရှိရင်သူရဲ့ corresponding values ဖြစ်တဲ့35ကိုပြန်ပေးပါလိမ့်မယ်နော်ဒါ dictionary ရဲ့အလုံးလုံးပုံပါအဲ့ဒီလိုပဲ dictionary တစ်ခုတည်းကို data တစ်ခုထပ်ထည့်မယ်ဆိုလို့ရှိရင်လည်း my dictionary of new key ဆိုပြီးတော့မှဓာတ်မိုးတစ်ကိုထပ်ထည့်လို့ရတယ်လို့လက်ရှိရှိနေပြီးသားဒီ values တစ်ခုကိုဒီ element တစ်ခုကိုဖြတ်တဲ့ချင်တယ်ဆိုလို့ရှိရင်လည်းသူ့ရဲ့ key ကို index အဖြစ်အသုံးပြုပြီးတော့မှရှာလို့ရပါတယ်ဒီ dictionary မှာဒီ data တွေကိုအဲ့ဒီလို access လုပ်တာပဲဖြစ်ဖြစ်ရှာတာပဲဖြစ်ဖြစ်เนาะ delete လုပ်တာပဲဖြစ်ဖြစ်အတွက်ဘယ်လိုမျိုး efficiency ဖြစ်နဲ့တွားလို့ရတယ်လဲ constant time processing နဲ့ဘယ်လိုတွားလို့ရတယ်လဲဆိုတာကိုဒီနေ့လေ့လာမှာဖြစ်တယ်အဲ့တော့အဲ့ဒါရဲ့ secret တွေပါလဲဆိုရင် hash table ဖြစ်ပါတယ် hashing လို့လည်းပြောလို့ရှိတယ်အဲ့တော့ hash table ဒီဘာလို့ပေးတယ်လဲဆိုရင်ခုနက key value spell တွေကိုသိမ်းတယ်ကွန်ပျူတာထဲမှာသိမ်းတဲ့အခါမှာသူတို့ကိုဘယ်လိုမျိုးသိမ်းစီးမလဲဘယ်လိုမျိုး efficient ဖြစ်သိမ်းစီးမလဲပြီးရင်ဘယ်လိုမျိုးပြန်ပြီးတော့ဒီ data တွေကိုအလွယ်တကူဖတ်လို့ရအောင်ဖန်တီးမလဲအဲ့ဒါဒီ hash table data structure ဖြစ်ပါတယ်hash table ကိုလေ့လာမယ်ဆိုရင်ပထမဆုံးသိရမှာကဒီ key တွေကိုဘယ်လိုမျိုးပြောင်းမလဲဒီ key တွေကို integer number အဖြစ်ပြောင်းဖို့အတွက်အသုံးပြုတဲ့ function ကို hash function လို့ခေါ်ပါတယ်အဲ့တော့ hash function ဒီ key ဒီအမျိုးမျိုးဖြစ်နိုင်တယ်။ string တွေလည်းဖြစ်နိုင်တယ်၊number လည်းဖြစ်နိုင်တယ်ဘလို့လာတဲ့ variable လည်းရှိတဲ့key ပဲဖြစ်ဖြစ်သူက hash function ကိုအသုံးပြုပြီးတော့မှတစ်ဖက်ကနေပြီးတော့ constant size တွေကိုခွဲထုတ်ပြီးမှဖြစ်ပါတယ်translate လုပ်ပြီးမှဖြစ်ပါတယ်အဲ့ဒီလို translate လုပ်လို့ရလာတဲ့ result ကို hash code ဒါမှမဟုတ် hash value လို့သုံးစွဲလေးရှိတယ်နော်အဲ့တော့ဒီ hash function ဒီခုနက data storage တက်အတွက်တည်းမဟုတ်ပါဘူး hash data structure ဒီအရန်သုံးဝင်တယ် security တွေအတွက်ပဲဖြစ်ဖြစ် privacy တွေအတွက်ပဲဖြစ်ဖြစ် data leakage တွေကို prevent လုပ်ဖို့ပဲဖြစ်ဖြစ် hash function တွေကိုအသုံးပြုလို့ရပါတယ် hash function ကိုအသုံးပြုတဲ့နေရာတွေအများကြီးရှိပါတယ် hashing algorithm တွေကလည်းအခုဆိုလို့ရှိရင်ပေါ့နော်တောက်လျှောက်အသုံးပြုနေကြတယ်ပေါ့နော် popular ဖြစ်တယ်လို့ပြောရမှာပေါ့အဲ့တော့ကြည့်ရအောင်ပထမဆုံး hash function အလွယ်ဆုံး hash function တစ်ခုကိုကြည့်မယ်အခုတို့တွေကဒီ data ကိုသိမ်းဆည်းမယ်ပေါ့နော်ဒီ table လေးကိုသိမ်းဆည်းမယ်အဲ့တော့ပြောခဲ့သလိုပဲနာမည်တွေဒီ key ဖြစ်မယ် age တွေဒီ values ဖြစ်မယ်ဒါဆိုရင်ကိုကသိမ်းတဲ့အခါမှာဆိုပါစို့ဒီ pearl တစ်ခုပေါ့နော်တတွဲလုံးကို element တတွဲလုံးကိုသိမ်းပါအောင်ဂျွန်ဒိုက30နဲ့ correspond ဖြစ်တဲ့ဂျွန်ဒိုနဲ့30ကိုတနေရာထဲမှာသိမ်းဆည်းလိုက်မယ်အဲ့တော့ပထမ index 0မှာသိမ်းဆည်းလိုက်မယ်နောက်တစ်ခါ James Smith ကိုကျတော့ index 1မှာသိမ်းဆည်းလိုက်မယ်ဒီလိုမျိုးသိမ်းဆည်းမှာဖြစ်ပါတယ်အဲ့တော့အဲ့လိုသိမ်းဆည်းတဲ့အခါမှာဂျွန်ဒိုကိုသူက translate လုပ်တဲ့အခါမှာ0အဖြစ် translate လုပ်ပြီးတော့ James Smith ကို1အဖြစ် translate လုပ်တာပေါ့ဒါကဒီထဲမှာရှိနေတဲ့ကဏ္ဍနည်းနဲ့အဲ့တော့ဒီ hash function ကြတော့ဒီကောင်ကိုဘယ်လို translate လုပ်ပြီးဘယ်လို number တွေရတယ်လဲဆိုတာကိုအသုံးပြုရမယ့် function ဖြစ်တယ်ဒါ hash function ကိုရေးရမှာဖြစ်တယ်အဲ့တော့ပထမဆုံး Python ရဲ့ build hash function ကိုသုံးပြီးတော့စမ်းကြည့်မယ် Python မှာ build hash function တခုရှိပါတယ်သူရဲ့ hash function ဒီသူကပေးလာတဲ့ကဏ္ဍတွေကိုပေးလာတဲ့တန်ဖိုးပေါ့နော် object တွေကို integer ဖြစ်ရင်ဖြစ်မယ် float ဖြစ်ရင်ဖြစ်မယ် string ဖြစ်ရင်ဖြစ်မယ်ဒီလိုမျိုးသူ့ရဲ့object တွေကိုသူကကိန်းဂဏန်းအဖြစ်ပြောင်းပေးတယ်ပေါ့ဒီဘက်မှာcode ကလေးနဲ့ run ပြထားတယ်ဥပမာ integer 100ပေးလိုက်တဲ့အခါမှာရလာတဲ့ hash တန်ဖိုးဒီဘာလဲပေါ့နော်သူ100ပဲထွက်ထားတယ် integer float 1.2ကိုပေးလိုက်တဲ့အခါမှာ hash တန်ဖိုးကဘယ်လောက်ထွက်လာလဲဆိုတော့ဒီမှာတွေးလိမ့်မယ် 4611 something အဲ့လိုပဲခု string မျိုးတိတာကိုပေးလိုက်တဲ့အခါမှာလည်း hash value က5229အစသဖြင့်ပေါ့နော် hash value အကြီးတွေထွက်လာတာကိုတွေ့လိမ့်မယ်အဲ့တော့
ဒါကဘယ်လိုမျိုး Python ကနောက်ကတွက်တယ်လဲဆိုရင်သူဒီလေ different hashing algorithm တွေကိုအသုံးပြုပြီးတော့တွက်တာဖြစ်တယ် object ရဲ့အမျိုးအစားပေါ်မှာမူတည်ပြီးတော့မှ hash value ကို return ပြန်ပေးတယ်ဒါပေမဲ့သတိထားမှာတစ်ခုက Python မှာရှိတဲ့hash function ဒီ object type အားလုံးတို့ return မပေးပါဘူးဥပမာ list တို့ sets တို့ dictionary တို့သူတို့အတွက်သူက hash value မရှိဘူးပေါ့ဒါကြောင့်မလို့သူတို့ကိုဒီ object type တွေကို hashable မဖြစ်ဘူးလို့ပြောလေးရှိပါတယ်နောက်တစ်ခုကကြတော့ Python မှာ values တွေကို return ပေးတဲ့အခါမှာအမြဲတမ်း constant ပေးတာမဟုတ်ပါဘူးဆိုလိုတဲ့သဘောက integer 100ပေးတဲ့အမြဲတမ်း100ထွက်လာမှာမဟုတ်ဘူး1.2 ပေးလိုက်တိုင်းဒီကဏ္ဍထွက်လာမှာမဟုတ်ဘူးเนาะအဲ့တော့ randomization လုပ်ပေးတယ် random ထွက်လာတာကိုတွေ့လိမ့်မယ်Okay အထူးသဖြင့် string တွေမှာပို့ပြီးတော့အဲ့ဒါကိုတွေ့ရပါလိမ့်မယ်။ဘာကြောင့်လဲဆိုတော့အထူးသဖြင့် string တွေကိုပြန်ပြီးတော့ coding လုပ်လိုက်တယ်ပေါ့နော်။ decode encode လုပ်ထားလိုက်တဲ့အခါမှာအလွယ်တကူ predict လုပ်လို့ရအောင်လုပ်လို့မရအောင်အလွယ်တကူခန့်မှန်းလို့မရအောင်အတွက်သူက randomization theory သဘောတရားကိုထည့်သွင်းထားတာကိုတွေ့ရတယ်။နောက်တစ်ခုကအခု Python ကို run နေတယ်အခုပြီးရင်ပိတ်လိုက်မယ်ပေါ့နော်ပိတ်လိုက်ပြီးတော့ Python ကိုနောက်တစ်ခေါက်ပြန် run ဒီ computer ကို shut down မလုပ်သေးဘူးပြန် run သူဒီ hash value ဒီနောက်တစ်မျိုးပေးလာတာကိုတွေ့လိမ့်မယ်ဒါ randomization သဘောတရားကိုအသုံးပြုထားလို့နော်အဲ့တော့ဒီ hash value တွေကိုအသုံးပြုပြီးတော့ Python ရဲ့ base ရဲ့ hash function ကိုအသုံးပြုပြီးတော့ hash table တစ်ခုတိစောက်ကြည့်မယ်အဲ့တော့ hash table တစ်ခုတိစောက်တော့မယ်ဆိုရင် hash table တစ်ခုရဲ့ size ကိုအရင်ဆုံးပြမှာပေါ့နော်အဲ့တော့ဒီ hash function က return ပြန်လာတဲ့တန်ဖိုးတွေဒီအရင်ကြည့်တယ်ခုနကအပေါင်းတွေအနှုတ်တွေလည်းတွေ့ရတယ်ပေါ့နော်အဲ့တော့ဒီတန်ဖိုးတွေကိုတို့တွေကဘာနဲ့စားလိုက်မလဲဆိုရင် table size နဲ့စားပြီးတော့ရလာတဲ့အကျွင်းတွေကိုပဲယူမယ်ဘာဖြစ်လို့လဲဆိုတော့ဥပမာစဉ်းစားကြည့် table size 10ဖြစ်တယ်ဆိုရင်တို့တွေကသူ့ရဲ့ index ဒီဘယ်ကနေပဲရှိမှာတော့ဆိုတော့0 to 9ပဲရှိမှာဒါကြောင့်မလို့ဒီလိုမျိုး hash function ကိုရေးတဲ့အခါမှာ Python ရဲ့ hash key ကိုခေါ်မယ်ပြီးတော့လို့ရှိရင်ဘာနဲ့စားလိုက်မလဲဆိုလို့ရှိရင် table ရဲ့ size ပြန်စားပေးမယ်ပေါ့နော်အဲ့တော့ဒီဥပမာလေးကိုကြည့်ကြည့်ဒီမှာဆိုလို့ရှိရင် name ရ age ရရှိတဲ့အခါမှာတို့တွေက function အပေါ်မှာသတ်မှတ်ပေးထားတဲ့ definition hash function ဒီ Python ရဲ့ base hash key ကိုခေါ်ထားတယ် hash function ကိုခေါ်ထားတယ်ပြီးသွားတဲ့အခါမှာ table ရဲ့ size နဲ့ပြန်စားပေးထားတယ်ပေါ့နော်အဲ့တော့ table ရဲ့ size ကိုဒီပုံစံမှာ10လို့ယူဆလိုက်တယ်နော် hash table တစ်ခု10 element 10ခုပါတဲ့ဟာတစ်ခုဒီစောက်မှာပေါ့အဲ့တော့Jundo ဆိုတဲ့စကားလုံးကို hash key က return ပြန်ပြီးတော့10နဲ့စားလိုက်တဲ့အခါမှာသူဒီအကျွင်း0ရတယ်ဟုတ်ပြီဒါဆိုရင် Jundo 30ကိုဘယ်တဲ့ကိုသွားသိမ်းပါလဲဆိုတော့ index 0မှာသွားသိမ်းမယ်အဲ့တော့ဒီမှာကhash တို့ခုသတ်မှတ်ထားတဲ့ hash function တွေ return ပေးတဲ့ပြန်ပိုးတွေကိုပြထားတာဖြစ်တယ်အဲ့တော့ဒီမှာတွေ့လာလိမ့်မယ် Bob Brown နဲ့ Emily Davis ကိုပေးတဲ့တန်ဖိုးမှာအကျွင်း10နဲ့table size 10နဲ့စားလိုက်တဲ့အခါမှာရလာတဲ့အကျွင်းတန်ဖိုးတွေဒီသွားတူနေတာကိုတွေ့လိမ့်မယ်ဒါကို hash collision လို့ခေါ်တယ်နော်အဲ့လိုပဲခု Michael Wilson လို့တွက်လိုက်တဲ့အခါမှာ0ရတယ်အဲ့တော့အဲ့ဒီ0ကိုပြန်ပြီးတော့စားကြည့်လိုက်တဲ့အခါမှာလည်းသူက0နှစ်ခု10နဲ့စားလိုက်တဲ့အခါမှာရလာတဲ့အကျွင်းနှစ်ခုကသွားပြီးတော့တူနေတယ်နော်ဘာလို့အဲ့လိုတူနေတာတော့ခုနက hash key ရဲ့ return တန်ဖိုးဒီအမျိုးမျိုးဖြစ်နိုင်တယ်နောက်တစ်ခုကကြာဒိုးမှာ table size 0 to 9ပဲရှိတာเนาะအကျွင်း0ရစေတဲ့ကိန်းဂဏန်းတွေအများကြီးပဲ integer ထဲမှာဒါကြောင့်မလို့ဒီမှာသွားတိုက်နေတယ်အဲ့လိုတိုက်နေတာမျိုးကို hash collision လို့ခေါ်ပါတယ်အဲ့တော့ဒါလေးကိုလက်တွေ့အတူတူလေ့လာကြည့်ကြမယ်เนาะကဲအဲ့တော့ပထမဆုံးလက်တွေ့လေ့ကျင့်ခန်းလေးနဲ့စမ်းကြည့်အောင်เนาะစစချင်းဒီ Python ရဲ့ bin function မှာရလာတဲ့ hash value တွေကိုနမူနာပြချင်ပါတယ်အခုဒီမှာဆိုလို့ရှိရင် example 3ခုပြထားတယ်ပေါ့เนาะ a = #100 integer တန်ဖိုးခေါ်တာရယ် float တန်ဖိုးခေါ်တာရယ် string တန်ဖိုးခေါ်တာရယ် run ပြပါမယ်ဒီမှာရလာတဲ့ result လေးတွေကိုမှတ်ထားပေးပါเนาะအထူးသဖြင့် string ကိုကြည့်ပေးပါ81832762ဒီမှာရှည်ကြီးပဲရတယ်ပေါ့เนาะအဲ့တော့အခုလောလောဆယ်ဒီဟာလေးကိုပိတ်လိုက်မယ် save လုပ်လိုက်မယ်နောက်တစ်ခေါက်ပြန်ခေါ်မယ်ပေါ့နော်နောက်တစ်ခေါက်ပြန်ခေါ်ပြီးတော့ပြန် run ကြည့်ရအောင်တွေ့ပါလိမ့်မယ် string တန်ဖိုးတွေဒီပြောင်းသွားပါပြီเนาะအဲ့တော့ string ရဲ့တန်ဖိုးဒီပြောင်းသွားပါပြီအဲ့တော့ဆိုလိုတဲ့သဘောက Python ရဲ့ hash function ဒီတန်ဖိုးတွေကို random ပေါ့နော် return ပြန်ပေးတာကိုတွေ့ရပါမယ်အဲ့တော့အခု hash function လေးဒီ Python ရဲ့ base hash function ကိုအသုံးပြုပြီးတော့ hash table တစ်ခုတိစောက်ကြည့်မယ်အဲ့တော့ hash table တိစောက်ဖို့အတွက်ပထမဆုံးအဆင့်အနေနဲ့ဒီ library ကမလိုပါဘူးနောက်ပေးလိုက်မယ်เนาะပထမဆုံး class တစ်ခုတိစောက်လိုက်တယ်အဲ့တော့ကိုယ့်ရဲ့ table hash table လို့ခေါ်ထားပါတယ်ဒီမှာ constructor ပါ table ကိုဘာအဖြစ်ကြေညာထားလဲဆိုရင်matrix အဖြစ်ကြေညာထားပါတယ်ဒီမှာတွေ့ပါလိမ့်မယ်အဲ့တော့ကိုယ့်ရဲ့ size အတိုင်းကြေညာထားတယ်ပေါ့နော်
ပြီးတော့တဲ့အခါမှာ hash function ကိုသတ်မှတ်တဲ့အခါမှာ Python ရဲ့ bean hash key နဲ့bean hash ကိုအသုံးပြုတော့မှ table size နဲ့စာပြီးတော့ modulo ယူထားပါတယ်ဆိုတော့တဘောက table size ကိုဝင်အောင်ပေါ့နော်အခုဒါကို run ကြည့်မယ် run ကြည့်တဲ့အခါမှာခုနကနမူနာပေးထားတဲ့နာမည်ဒီမှာ6ခုပေါ့နော်နာမည်6ခုကိုထည့်ပြီးတော့ run ကြည့်မယ် okay ပထမဆုံး print out မလုပ်သေးဘူးเนาะ print out မလုပ်သေးဘူးဒီတိုင်းလေးပဲအရင် run ကြည့်ရအောင်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီမှာဆို collection တွေအများကြီးပဲအဲ့တော့ John Doe အတွက် return ပြန်တဲ့ကောင်ဒီ2เนาะ James Smith က9 Alice Johnson က3เนาะ Bob Brown ကလည်း3ဖြစ်နေတယ်ဒါဆိုဒီမှာ collection မှာ crash ဖြစ်သွားပြီ index တစ်နေရာထဲမှာ key value pair နှစ်ခုကိုတင်ရမလို့ဖြစ်နေတယ် Michael Wilson ဆိုလည်းအဲ့လိုပဲ3ခုကိုတင်ရမလို့ဖြစ်နေတယ်ပေါ့เนาะအဲ့တော့ဒီကနေရလာတဲ့ရလက် hash table လေးကိုနမူနာကြည့်ရအောင်ဘယ်လိုမျိုးဖြစ်နေမလဲဆိုတာကိုအဲ့တော့ hash table လေးရဲ့ table ကိုဖွင့်ကြည့်ကြမယ်ပေါ့เนาะကြည့်ရဒီမှာတွေ့လားအဲ့တော့2မှာ0 1 2 2 index မှာတော့ element pair တစ်လုံးပဲရှိတယ်ဒါပေမဲ့3မှာကျတော့ဘယ်နှခုတောင်ရှိနေတုံးဆိုတော့3ခုရှိနေတယ်ဒါမမှန်ပါဘူး hash collection လုပ်လို့မရပါဘူးအဲ့တော့ဒီ elements နေရာမှာ3ခုတောင်မှ collection ဖြစ်နေတာပေါ့เนาะသုံးလို့မရအောင်ဆိုတော့ဒီမှာ index 3တစ်ခုထဲမှာရင်3ခုသွားပြီးတော့မှဝင်နေတယ်ပေါ့ဒီ table structure သိသိမှုမှာကနော်ဟုတ်ပြီအဲ့တော့ဒိုးတွေကအခုနောက်တစ်ခေါက်ထပ် run ကြည့်မယ်ထပ် run ကြည့်ရင်ဘယ်လိုဖြစ်သွားမလဲအဓိကထပ် run ပြတဲ့ရွေချက်ကပါလဲဆိုလို့ရှိရင်နာမည်တွေတူနေပေမဲ့ရလက်မတူတာကိုပြချင်တာဖြစ်တယ်ပြန် run ကြည့်ရအောင်တစ်ခေါက် run လိုက်တဲ့အခါမှာ result တွေပြောင်းသွားတဲ့တင်ဒီချက်ကိုပြန်ပြချင်တာပါနော်အဲ့တော့အခုလောလောဆယ်ဒီကောင်လေးကိုပိတ်လိုက်မယ် save လုပ်လိုက်ပြီးနောက်တစ်ခေါက်ပြန်ဖွင့်ကြည့်မယ်ပြန် run ကြည့်ပါတွေ့လား result တွေမတူတော့ဘူးပေါ့နော် result တွေမတူတော့ပါဘူးဒါကဘာကိုပြတယ်လဲဆိုတော့တို့တွေက Python ရဲ့ bean hash ကိုအသုံးပြုထားတယ် hash ကိုအသုံးပြုထားတဲ့အခါမှာရလာတဲ့သူရဲ့တန်ဖိုးကမတူတဲ့အတွက်ကြောင့်မလို့ကိုရီ modulus ကိုရှာတဲ့အခါမှာသူရဲ့တန်ဖိုးလေးတွေလည်းပြောင်းသွားမယ်ပေါ့နော်ဝင်တဲ့ဟာကဒါက Python ရဲ့ bean hash မှာရှိတဲ့ပုံစံဖြစ်ပါတယ်အဲ့တော့ hash function ကိုရေးတဲ့အခါမှာအမြဲတမ်းဒီ table site နဲ့စာပေးလေးရှိတယ်။ဘာဖြစ်လို့လဲဆိုတော့သူ့ရဲ့အကျွင်းကိုလိုချင်တာဖြစ်လို့ဖြစ်ပါတယ်။ဒါကတော့လက်တွေ့လေ့ကျင့်ခန်းလေးကိုလုပ်ပြတာပါ။အခုနောက်ထပ်တစ်ယောက်လောက် insert လုပ်ကြည့်ရအောင်နော်။ hash table.insert okay ဒီတာပေါ့နော်ကို insert လုပ်ချင်တဲ့ name ရဲ့သူရဲ့ key value pairs ပေါ့ key value spell လေးကိုထည့်မယ်ထပ်ပြီးတော့ insert လုပ်ကြည့်မယ်နော်insert လုပ်ကြည့်မယ်အခု hash table လေးကိုဖွင့်ကြည့်ရအောင် hash table.table ပေါ့နော်ဖွင့်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒါဖြစ်သွားမယ်အဲ့တော့ index 0မှာ James Smith ဝင်မယ် index 1မှာကျတော့နာမည်နှစ်ခုဝင်နေတာကိုတွေ့လိမ့်မယ် element pair နှစ်ခု index 3 4 5 6 7မှာမရှိဘူး8နဲ့9မှာတော့ elements တစ်ခုစီရှိနေမယ်ပေါ့အဲ့တော့သူကတန်ဖိုးဘလောက်ရှည်ဒီပဲဖြစ်စေနော်တန်ဖိုးဘလောက်ရှည်နေဒီပဲဖြစ်ပါစေဘာဖြစ်လဲဆိုလို့ရှိရင် table site နဲ့ပြန်စားမှာဖြစ်တဲ့အတွက်သူ့ရဲ့ index ဒီအမြဲတမ်းဘယ်ထဲမှာပဲရှိမှာတော့ဆိုတော့0 to 9ပဲရှိမှာတို့ရဲ့ table size က10လို့ထုတ်ခဲ့တာမလို့တစ်ခေါက်ပြန် run ကြည့်မယ်အခုမျိုးတန်တာဆိုတော့နောက်တစ်ခုထည့်လိုက်ပြီးတော့ပြီးတိုက်နေတယ်1 1ဖြစ်နေတယ်ဒါဆိုလို့ရှိရင်1မှာက element ဒီမှာ3ခုထောက်ဝင်သွားမယ်ပြီเนาะအဲ့တော့နောက်ထပ်နာမည်တစ်ခုထပ်ထည့်ကြည့်အောင်မယ်ဒီတစ်ခါဘယ်လိုဖြစ်မလဲဆိုတော့ okay key မှာတန်မိုးတွေတူလို့မရအောင်เนาะတန်မိုးတူလို့မရပါဘူးကြည့်မယ်okay ဒီတခါမျိုးတန်တာ2ကကြတော့ index 3မှာဖြစ်တဲ့အတွက် index 1မှာ2ခုဝင်မယ် index 3မှာsorry index 1မှာ3ခုဝင်မယ် index 3မှာကြတော့2ခုဝင်နေတာကိုတွေ့ရလိမ့်မယ်